ပရိသတ်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နေ့များထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို ပြည်သက်များရှင်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာရောရခုရက်ပိုင်းအတွင်းမှာပါပုံမှန်900ကကြီးနဲ့မှုဖွင့်ရေးယူခံထားရပြီးလူမျိုးရောင်နေမြေတွေသို့ရောက်ရှိနေသောလူပညာရှင်များရဲ့နေအိမ်တွေကိုစစ်ကောင်စီဘက်မှချိတ်ပိတ်တာတွေဇတိုက်ပြုလုပ်နေတာတွေ့ရပါတယ်။ယခုရက်ပိုင်းမှာဆိုရင်လေအဆိုတော်လင်းလင်းနဲ့ချစ်သူဝေတို့ရဲ့နေအိမ်ထို့နောက်အဆိုတော်ချမ်းချမ်းရဲ့နေအိမ်ထို့နောက် အစီအစဉ်တင်ဆက်သူမောင်မောင်အေးရဲ့နေအိမ်တို့ဟာလည်းချိတ်ပိတ်ခံလာရတာဖြစ်ပါတယ်။အခုခါမှာဆိုရင်တော့နောက်ထပ်ချိတ်ပိတ်ခံရနိုင်ွယ်ရှိတဲ့အနုပညာရှင်များစာရင်းဟာလည်းထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ထို့အနုပညာရှင်များကတော့ဒါရိုက်တာနာကြီးနဲ့ပိုင်ဖြိုးသူရဲ့နေအိမ်၊တယုံဆောင်တောင်းရဲ့ကွန်ဒိုနေအိမ်၊မော်တယ်တယုံဆောင်ဇွဲလိုင်မီရဲ့နေအိမ်၊အဆိုတော်ဟန်ထူးလွင်
Shino, hang up on no yen, eh? Theo Sam yan, eh? She lain, eh? Modern Hanley, eh? Modern Tusa Winry, yen, eh? Director the kidney, yen, eh? Pancake tata, yen, eh? Taut up your tea, honey, eh? No gole, sip on cigar, tamman tape a mule, pillow to a mellow, the lane tap on it, ah, do ya, mare? Sanguin Sapway, train, jam yam yako, listening to Sabini Mapillo. Channel Lego subscribe lobby, big account Lego Lenny Tabibo, down so Jamalation.